ဒီလိုဆန်လုံးအတိ ကျွန်တော်တို့ကတော့မြတ်မြတ်တရတဖြစ်စီခြင်းကိုပဲလိုက်မှုကင်းတဲ့ရွေးချယ်မှုဖြစ်အောင်ဆိုပြီးပြည်သူရမိရဖဆိုပြီးထည့်လိုက်တာမြို့မိမျိုးဖထည့်လိုက်ဒါတချို့ကတော့အခွင့်ကောင်းယူသွားတာပေါ့နော်အဲ့တော့မြို့မိမျိုးဖဆိုတာဒီလိုရှိပါတယ်မြို့မိမျိုးဖတိုင်းကတော့နိုင်ငံရေးကိုစိတ်မဝင်စားလိုက်ဟုတ်တယ်ဒါကတော့လည်းသိကြတယ်ညင်းလို့မရဘူးအဲ့တော့နိုင်ငံရေးနဲ့ကင်းကျင်တဲ့မြို့မိမျိုးဖရှ
ကျွန်တော်တို့ကအဲ့ဒီကိုဒီဇိုင်းမှာထောက်ခံတယ်။အဲ့ဒီဖြတ်တန်းခဲ့တာ90ရဲ့ဖြတ်တန်းခဲ့။ဒါပေမဲ့90ရဲ့လူကြီးသွားတယ်။အခုရှိသေးတယ်မြို့မြို့ဖွာ90ပြည့်။ရွေးကောက်ပွဲတွေပါခဲ့တယ်။ဒါပေမဲ့နှစ်ထောင်ဆယ်နှစ်ဆန်ငါးမှာအဲ့ဒီအားပေးခဲ့တဲ့မြို့မြို့ဖွာဖြစ်ရတယ်ကြီးလေ။ဒါပေမဲ့ကြီးအားတွေဖြိုက်ပြီးရတယ်တချို့ကလက်တွေရှိတယ်။အခုနဲ့နေသက်တဲ့မြ
ဟုတ်လားအဲ့တော့နိုင်မှုဆိုရင်ပြည်တော်စုစစ်မှာနိုင်ရမယ်အဲ့ဒါကိုကိုယ့်အကူတည်ထားတယ်ဟုတ်ဘလို့ဆိုတော့တကယ်တမ်းအစိုးရဘက်မှာပြည်တော်စုကမရှိတဲ့လွတ်တော်ကိုယ်စားလှယ်တောဝါတုံးဆက်တုံးစက်နဲ့လုပ်တယ်ကျွန်တော်တို့ရွေးမယ်ဆိုခဲ့လို့ရှိရင်မူရပဲရွေးမယ်လူရရွေးမှာအဲ့တော့မျိုးနယ်ဟာကိုလည်းကျွန်တော်တို့စဉ်းစားမယ်ဒီနယ်တိုင်းဟာကိုလည်းစဉ်းစားမယ်ပြည်နယ်တစ်ခ